최후 대표 떼어 진 시디야. 두 니트 너디 아지지에 스가 나게 자디. 통산 다이밍 저너디 스가고 피비 맘만 뾰디. 무야디레 이세세 시디. 두가 무 스가고 어지 히제 뾰디. 스웨고 레디피엔 투예 투예 뾰디. 저너 스글론 드론디 두고 아티가이 송 피비 두 도다고 아손 야옥 따시디. 저너 고 사이지 라이도 두 도다 녀로 냐디 스토베리 디께도 제예 니니. 저너 에니 옌베사고 석쇠 까이비 레디피엔 유에디. 저너 이 디니 데피도 한반 야옥 틴디 두 저너 고 마토 비도 에니 자고 럿라이비 따옥 뜨쳇 카오디. 차그네 쎼트 떠와이 포카마 사위 두고 나옥테 마뚜이 야로 저너 두고 아나진 송 피앙 뵤게디마 민 자쿠리베 묘저 후도 사가 필리디. 두디 크리안 따다나 뷰 장드 장마 저너 로 아소야 아테다 냥도 뺨 나진 필디. 저너 로 장도 두 야올라 더 아카 장나데도 통난 따인 양레레 필니 더 두고 저너 가아쿠니삐게디. 포카마 사위 묘저닌저너땡게진필떠와게디. 저너가세랜고드니테네아옴비따가도요떠와디. 두가무3리닛샛자더피엔마피러베두미바랭고필더시와이롱간고샛로디. 두미바롱간마요요공농사이마다필디. 두렛탓드윈따옹글라세에꿰제세인윤제라하빈제보두제니니공제요다마카모르마몰로미안에티롱간고편제필라이디. 저너뿌야비사이시아빠우사필라더어체인윈두디시와이드마빠우사글리필니레비. 두고시와이드마빠우사후뼈야진마두디ငွေရင်း၄-၅သောင်းလောက်သာကင်၍အလုပ်လုပ်နိုင်သောကြောင့်ဖြစ်သည်။မျိုးစော်နှင့်ကျွန်တော်သည်တငယ်ချင်းဆိုသော်လည်းအသွင်ချင်းသိပ်တူကြသည်မဟုတ်ချေ။ကျွန်တော်က AACC သမားစကားနှင့်သည်သူစကားအရဆိုရင်ကျွန်တော်သည်သိပ်စဉ်းစားလွန်းသည်။ထက်ထက်မြက်မြက်မရှိဆယ်တန်းစာမေးပွဲကိုတနစ်ထဲနှင့်အောင်ခဲ့သည်ကိုပင်တခါတရံသူကလောင်ညင်သည်။မျိုးစော်ကတော့လူသက်တယောက်သူနှင့်ပတ်သက်၍ကျွန်တော်မကြိုက်သောအချက်များမှာစကားများလွန်းခြင်းသူကိုယ်သူလူအများနဲ့ဝင်ဆက်အောင်ဆိုပြီးတိတိမတိတိဝင်ရောတတ်ခြင်းဆုံးဖြတ်လွယ်ခြင်းတို့ဖြစ်သည်အစိုးဆုံးကသူကိုယ်သူအထင်ကြီးတတ်ခြင်းဖြစ်သည်သူလိုသောအလုပ်တစ်ခုသည်အမြဲမှန်သည်ဟုထင်တတ်သည်အဝေးဘက်မှခံသူသည်စကားတတ်သောကြောင့်စင်ကြယ်ပေးတတ်သည်သူစင်ကြယ်များသည်အမှန်စင်စစ်အခြေအမြစ်ရှိလာသည်တော့မဟုတ်သူကိုစကားဖြင့်နိုင်အောင်ပြောနိုင်မှုခဲရင်သည်သူပြောသောစကားများသည်မခိုင်လုံချောင်းသည့်တော်လဲလက်ငင်းအခြေအနေတွင်ညှင်းဆိုးဖို့မလွဲအောင်သူလှက်ပတ်ပြောတတ်သည်မိတို့ပင်ဖြစ်စေမျိုးစော်နှင့်ကျွန်တော်သည်တငယ်ချင်းသာဖြစ်၍ဆက်လက်လိုပေါင်းသင်းမြင်ပြီးတော့သူ့မှာကောင်းသောအချက်တွေလည်းရှိနေသေးသည်သူတစ်ပါးကိုအကူအညီပေးတဲ့ချင်းတကူကောင်းမဆန်တဲ့ချင်းတို့ဖြစ်သည်အထူးသဖြင့်ကျွန်တော်အပေါ်သူတော်တော်ခင်မင်ရှာသည်ကျွန်တော်တက္ကသိုလ်ရောက်ခါစားတွင်လည်းသူနှင့်မကြာခဏတွေ့ပြသေးသည်ညနေတိုင်းကြာပြီဆိုရင်ရွှေစပနံလက်ဖက်ရည်ဆိုင်မှာဖြစ်စေအေယာရီရုပ်ရှင်ရုံရှိကမကြီးဖြိုရည်ဆိုင်မှာဖြစ်စီထိုင်ကြသည်ကျွန်တော်ကကျောင်းကအကျောင်းသူကသူ့လိုအကျောင်းတခါတည်းရန်တခြားကျောင်းနေပြောကြသည်ညာ9နာရီလောက်တွင်လူခွဲသည်ထိုအချိန်ထိကျွန်တော်တို့နှစ်ယောက်စလုံးမှာရီးသားတွေဘာတွေမရှိကြသေးမျိုးစော်ဤထူးခြားချက်တစ်ခုမှာမိန်ကလေးများအပေါ်စိတ်ဝင်စားမှုနေပါခြင်းပင်ဖြစ်သည်လူအများနှင့်အယောတဝင်နေတတ်တော်လဲမိန်ကလေးများနှင့်ပတ်သက်၍မူတာမန်ထက်မပိုခဲ့သူနှလုံးသားထဲတွင်အချစ်ဆိုသောအရာမရှိသေးချေရှိကောရှိပါရဲ့လားဟုကျွန်တော်တန်တရားဖြစ်ခဲ့ဘူးဒီမျိုးစော်ကတော့ဝါသနာတိုင်းခက်ကြွားကြွားပြင်ပြောခဲ့လေငါစီမှာအချစ်စိတ်ရှိလားမရှိဘူးလားဆိုတာမင်းကိုပြောပြလို့လဲမင်းနားလည်ပါမဟုတ်ပါဘူးကွာလောလောဆယ်မှာတော့အချစ်စိတ်မရှိအောင်ငါလှုပ်ထားတယ်ဝေမလောက်အောင်တားထားတယ်ဆိုတော့ကွာအချစ်စိတ်စိုးစီမှာအကန့်အသတ်နဲ့ထားလို့ရသည်လိုချင်တဲ့အချိန်ကျမှခေါ်ယူလို့ရသည်ဟုသူယူဆဟန်တူသည်သူအကြောင်းကိုပြောသောအခါအနိုင်ရှင်ငယ်ဖြစ်သောကျွန်တော်အကြောင်းကိုလည်းတစွန်းတစရောပြောပြရပါလိမ့်မည်။ထိုအခါ၌ကျွန်တော်သည်မက်လေးမီကိုစိတ်ပါဝင်စားနေပါပြီ။သူသည်ကျွန်တော်တို့တက္ကသိုလ်ကအကြောင်းသူတစ်ယောက်ပင်ဖြစ်ပါသည်။နှစ်ချင်းတူသောလည်းအဓိကဘာသာရပ်ချင်းမတူပါ။သူ့ကိုစိတ်ဝင်စားနေကြောင်းလေးမီကလည်းသိနေပြီထင်သည်။ဖွင့်တော်မပြောရသေးပါ။မျိုးစော်ကတော့ကျွန်တော်ကိုကြောင်သည်ဟုပြောလေသည်။ကျွန်တော်ကတက္ကသိုလ်တွင်အတန်းကြီးလာသည်နှင့်အမျှမျိုးစော်ကစီပွားရေးနယ်ပယ်တွင်ဝင်ဆက်လာသည်နှင့်တယောက်နှင့်တယောက်တွေ့ကြသောရက်တွေများလာသည်ကျွန်တော်ကတက္ကသိုလ်တွင်အတန်းကြီးလာသည်နှင့်အမျှမျိုးစော်ကစီပွားရေးနယ်ပယ်တွင်ဝင်ဆက်လာသည်နှင့်တယောက်နှင့်တယောက်တွေ့ရသောရက်တွေချလာသည်အချိန်အားရလင်တော့အရင်လိုပင်လက်ဖက်ရည်ဆိုင်အေးဆိုင်ထိုင်တတ်ကြမည်အကြောင်းမှာနောက်ဆုံးနှင့်အစာပိုင်းရောက်သောအခါလေးမီကိုကျွန်တော်ဖွင့်ပြောပြသည်နှစ်လလောက်တွင်လေးမီထံမှအဖြေရခဲ့သည်မျိုးစော်ကမူအချင်းနှင့်ပတ်သက်၍လှုပ်ရှားမှုမရှိသေးချေ
ထို့နောက်ပိုင်းတွင်သူနှင့်ကျွန်တော်ပိုး၍အဆက်ပြတ်နေခဲ့သည်။ကျောင်းကကဗျာစာပေတိုင်းဝမ်းတွင်ကျွန်တော်ကျင်လည်နေသည်။ပြီးတော့လေးမိန်နှင့်တွေ့တွေ့တောတောနေခဲ့သောအချိန်များသည်လည်းမျိုးစုံနှင့်ကင်းကွာနေရသောအကြောင်းရင်းတစ်ခုဖြစ်သည်။ကျွန်တော်ဘွဲ့ရပြီးနောက်မျိုးစုံကသူနှင့်အတူတူအလုပ်လုပ်ဖို့ပြောသေးသည်။စစရာရာသူကူညီမိဟုဆိုသည်သူစေရနာကိုကျွန်တော်နားလေ၏။တို့ရရင်အရောင်းဝယ်လုပ်
နှုတ်ဆာရှာသားလည်းမရှိဘူးမဟုတ်လားမင်းတို့အလုပ်နဲ့မဖြစ်ပါဘူးကွာဟုတ်ပြောခဲ့ရ၏သူနှစ်ကျွန်တော်သည်တိမ်မတွေ့ပြကြတော့လဲတခါတည်းရန်စုံမိလင်အရင်ကလိုပင်တရင်တနီရှိနေမြဲပင်ဖြစ်ပါသည်တနေ့တော့ကာရင်မျိုးစုံနဲ့ပတ်သက်တော့ထူးထူးခြားခြားအကြောင်းတစ်ခုကိုကြားလိုက်ရသည်လေးမီကပြန်ပြောပြခြင်းဖြစ်သည်မျိုးစုံနဲ့မျိုးသမီးတယောက်ကိုဘာလန်ကကိုတင်ဦးအေးဆိုင်နဲ့ဝင်သွားတာတ
ကျွန်တော်တို့ရဲ့ဒီအချင်းချင်းမရှိသေးရ။သူနဲ့ကျွန်တော်ဒီအကြီးကျယ်စကားများခဲ့ကြတယ်။ညှိုးစော်နေတွေ့မင်းမြန်ကြည့်တော့အခါသူကညင်းသည်။လူမှားတာဖြစ်ပါလိမ့်မည်ဟုရေရေမောမောပြောဆိုသွားဤ။လေးမေကိုတိတိကျကျပြန်မေးကြည့်သည်။သူတိတိကျကျမြင်တာဘာဟုအခိုင်အမာဆိုသည်။မျိုးစော်သည်ကျွန်တော်ကိုအဖေကြောင့်လိန်ညာခဲ့ရတယ်ဟုစဉ်းစားလို့မရပဲရှိနေသည်။ထို့နောက်ရတရဘတ်နံပါတ်3ဘက်လောက်အကြာတွင
ਨੋਨੀ ਸਾਊ ਕੇਸਾ ਪਿਓ ਜਿੰਦੀ ਸੋਬੀ ਕੋਕਾਈ ਲੈਂਜੋਂ ਗਾ ਟਿਯੋ ਬੋਂਜਾਂ ਸਾਤੌ ਸਾਈ ਨੂ ਖੋ ਦਵਾਦੀ ਥੂਨੀਆ ਮਾ ਤੂਰੂ ਕੂ ਟੁਈ ਆ ਜਿੰ ਫਿਤੀ ਨੈਨੇ ਛਿਨ ਸਾਈ ਟੋਨੇ ਤਫਿਨ ਮਲੋਏ ਦਾ ਬੇ ਮੈਸੇ ਪੇ ਲੈ ਯਾ ਹਨ ਸ਼ੀ ਦੋਲੇ ਨਿਊ ਜ਼ੋ ਨਿਨਾ ਪੈ ਯੀ ਮਨੀ ਧਾ ਮਨਿਨ ਰੀ ਯੇ ਅਤ 30 ਲੌ ਸ਼ੀ ਮੀ ਨਿਊ ਜ਼ੋ ਠੇ 30 ਨੇ ਲੌ ਜੀ ਬੋਂ ਯਾ ਲੇਦੀ ਅਲੋਂ ਅਯੇ ਕਾਉਂ ਦੀ ਚੋ ਯੀ ਕਾ ਰੋ ਅਤਿਨ ਟਿਨ ਦਾ ਸ਼ੀ ਦੀ ਹਨ ਬੰ ਅਮੂ ਯਾ ਗਾ ਸੋਇ ਸੌਂ ਵੂ ਸ਼ੀ ਦੀ ਅਥੂ ਜਾ ਜ਼ੋਂ ਗਾ ਅਤਨ ਸੁਏ ငင် ਆ ਅਲੋਂ ਗਾਉਂ ਨੋ ਅਤਨ ਮਿਊ ਪੀ ਰੋ ਮੇਲੋਂ ਖਵਾ ਖਵਾ ਗਾ ਨੀ ਵਿਨ ਚਨੋ ਗੋ ਟਚੇ ਸੂ ਗਨੇ ਜੀ ਦਵਾ ਬੋਂ ਮਾ ਤਮਿਊ ਜੀ ਥੂ ਅਜੀ ਗੋ ਚਨੋ ਤੇਤ ਦਬੋ ਮਚਾ ਬਾ ਚੌਂ ਲੇ ਰੋ ਚਨੋ ਲੇ ਤੀਤੀ ਚਾ ਚਾ ਮਤੀ ਜੀ ਮੇ ਬਾ ਫੀ ਲੋ ਗਾ ਓ ਸ਼ੋ ਠਾ ਆ ਲੇ ਮਿਊ ਜ਼ੋ ਮੇਲੋ ਬਾ ਵੂ ਗਾ ਗਾ ਮੇ ਨੇ ਏ ਸੀ ਮਟੁਇ ਆ ਦੇ ਲੋ ਮਪਿਓ ਪਿਟ ਆ ਵਾ ਤੂ ਮਿਨ ਨਾ ਦੀ ਟਕੂ ਕੂ ਥੂ ਜਾ ਨੀ ਦੀ ਹੂ ਚਨੋ ਠਿਨ ਦੀ ਤੂ ਦੀ ਚਨੋ ਬਾ ਦੋ ਠਾਂ ਗੋ ਗੋ ਨੇ ਨੇ ਸ਼ੁਈ ਯੀ ਠਾਂ ਦੀ ਲੀ ਦਾਂ ਗੋ ਪੋ ਯੀ ਟੋ ਲਾਈ ਬੀ ਮੇ ਗੋ ငါရင်းနှီးဆုံးတကယ်တယောက်အနေနဲ့တိုင်ပင်ချာရှိရကွာသူ့ပါဇက်မှာအရက်နဲ့နင်းနေရသည်မျိုးစုံနဲ့မနှင်းစီတို့သည်စိန်ညွန်းစည်းမှတွေ့ကြသည်မနှင်းစီသည်ယူရီးယားတစ်ကြာလုံးချုံမုံဘစ်ကွတ်ဆက်ပြားကော်ဖီမုံစသည်တို့ကင်သည်လက်လီမဟုတ်ဒေးအတွင်းရှိဆိုင်ငယ်ကလေးများနှင့်ညူရဲကိုပါတဆင့်ဖြန့်သောလက်ကားဆိုင်မျိုးစုံနဲ့မနှင်းစီတို့ပစ္စည်းအပေးယူရှိသည်ငွေအပေးယူရှိသည်လုပ်ငန်းချင်းဆက်သွယ်နေသောကြောင့်ရင်းနှီးကျွမ်းဝင်မိကြသည်မနှင်းစီကမျိုးစုံကိုအရေးပေးသည်သူဟန်ပန်အမူအရာတို့ဒီ၎င်းသူရေသံလွင်လွင်ဒီ၎င်းမျိုးစော်ဖို့စိတ်ဝင်စားစရာဖြစ်လာသည်ဤတို့ဖြင့်အလွန်ရှင်းလင်းသောဇက်ရှုပ်တစ်ခုဖြစ်လာလေ၏တနည်းပစ္စည်းတွေအတွက်ငွေပေးချေရန်ငွေအရေးတကြီးလိုလာသည်မျိုးစော်ကမနှင်းစီတန်ခဏလှဲ့ဖို့ပြောသည်မနှင်းစီကဆိုင်မှာငွေများများမရှိသူနေသောတိုက်ခန်းမှာလိုက်ယူဖို့ပြောသည်ဆိုင်ကိုလူဆောင်ထားခဲ့ပြီးသူတို့နှစ်ယောက်ထွက်သွားကြသည်မနှင်းစီတိုက်ခန်းတွင်အခြားမည်သူများမရှိသူပြောပြသည့်အခါကျွန်တော်မအံ့ဩကြည်စပြောကလေးကဒလို့ဖြစ်လာမည်ကိုကြိုသိခဲ့ပြီးသားကျွန်တော်ဘာမျှထင်မြင်ချက်မပေးဘဲနေသည်သူတို့လိုလူမျိုးတွေအဖို့လက်ထက်ကြရင်၃နှစ်သုံးမှုစူးစောင်းနေစရာမလိုငွေကအစင်းသင့်ထို့ကြောင့်ဒီအခြေဆက်ခဲ့ခြင်းအတွက်ကျွန်တော်မအံ့ဩမျိုးသမီးဒီကောင်းကောင်းမွန်မွန်ဆိုပါကကျွန်တော်ကန့်ကွက်ရင်မရှိပါတို့အရင်မျိုးစော်ဆက်ပြောသောစကားကိုကြားရသောအခါကျွန်တော်ပြင်းထန်စွာတုန်လှုပ်သွားရသည်တခုတော့ရှိရကွာသူကလွတ်လွတ်လပ်လပ်မဟုတ်ဘူးကျွန်တော်ကသူ့ကိုရုတ်တရက်ဘာမှမပြောနိုင်တအံ့တော်ကြည့်နေမိသည်မျိုးစော်ကမူထိုစကားကိုပြောလိုက်ရသည့်အတွက်တိတ်ထူးထူးကြကြအမူအရာပြောင်းလဲမသွားကြီးသူဆက်ပြော၏ဒါပေမဲ့တိတ်အရင်မကြည့်ပါဘူးသူ့ယောက်ျားနေမှာရောက်နေတာပဲဘာကွအခုမှကျွန်တော်တခုံးပြောမိသည်သူကျွန်တော်ကိုကြည့်၍တစ်ချက်ပြုံးသည်အေးကွနေုံပြောင်းသွားရနည်းနည်းလောက်ရှိပြီ၄-၅လနေမှတစ်ခေါက်လောက်ရန်ကုန်ပြန်လာနိုင်တာသူတို့လင်များလည်းတိတ်အဆင်မပြေကြဘူးလို့မနှင်းစီကပြောတယ်ပြီးတော့ငနေကြီးကခတ်တုံးတုံးမှာတော်ကွာမျိုးစော်မင်းသူများသားမယောမျိုးစုံနဲ့ကျွန်တော်စကားချီရင်ပြောကြရသည်သူသည်ထုံးစံအတိုင်းပင်စကားအဖြစ်အနိုင်ရအောင်လှဲ့ပက်တိုင်ဝင်ပြီးပြောသည်ကျွန်တော်ကတော့ခက်ရိုးရိုးဝင်ဒီမှာမျိုးစုံမင်းဒီကိစ္စကြီးကိုရတန်းရက်လိုက်ပါကွာသူမြင်သာသည်ရုတ်တရက်တီသွား၏ခေါင်းကိုယမ်းသည်ဖြစ်ဘူးကွာမသူ့ကိုတကယ်ချစ်နေကျွန်တော်ဘာစကားများပြင်မပြောဖြစ်သေးပဲသူမျက်နှာကိုငေးကြည့်နေမိသည်သူဟန်သည်အတန်ငယ်လေးနက်နေပြန်သည်
တဖြည်းဖြည်းပြန်လေးပြုံးအောင်တန်းလာတော့အခါကျွန်တော်အလင်းမြန်ဝင်ပြောသည်ချစ်လို့မရဘူးကွာဒါမှဖြစ်နိုင်ဘူးဒုသနာတော့ကွာမရဘူးသူရေပြစ်သွားသည်တကယ်ချင်းအားမင်းတော်တော်ဆိုရင်ကြည့်ရကဟဟဟပြီးတော့တိတ်ရှေးဥစံနေရာတကားတိုင်းမှာဥပဒေလိုလူမှုစည်းကမ်းတို့ဘက်ကကြီးကြည့်လို့မရဘူးကျွန်တော်ကိုလောင်တလို့ကြည့်ရေပြီးကားတလေချစ်ကူတဲ့ဘက်ကနေကြည့်တဲ့နေခါကြည့်ရတယ်အားချက်မဟုတ်ဘူးချစ
ตุจนอบคงปุ๊กไลดิดีมาโพดีหุจนอเงินเนี่ยไม่เอาขอดิฉิซูละละแทพพงเวซุนี่อ่ะตะคูเนี่ยไม่หุบป่าวกว่าจนอตู้กูสักกะเนจิไลดิตุดิจนอเนี่ยเล่เมรุละแทพพงเวซุนี่จาดิกูเป็ดเยปิ่ลิจนอเสิกซูตวาดิยูซองารุเนี่ยเวซุนี่จาละเมนุกอมนุเตเยเสียผิดฉิ่นผิ่นเลยเมดาใบแมงาตุญะตามะยาอเป็ดมานี่ละมะหุบอี้งาบักกะจิ่นเลยเมียเยเสียอกองตะกองเมดาแทปูเปียวยะยิงซัสซุซียะกาวเนกาวตะกองเม ดาแทปูเปียวยะยิงซัสซุซียะกาวเนกาวตะกองเมมิจากูลีเวมิ้วซอตู้เมียนาดิมะจงสะพูอองเต็มมาตวาดิโทนอกตวินตูเนจนออัสเสดเวเป็ดตวาดิมั่มแม่ยะยะตะคาเรดาลั้นมาซอมูดิโพจุซีเรมาจนอเนเลมิซีเลเปาะอไตช่อลาเรนชุยไซนตะไซงโกวินจีกานีเซเซผิดตอตูรุโกตวยยะจินผิดดิมิ้วซอจนอรุโกเมียนดิ่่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 ่
ဒီကိုသူအထင်ကြီးစွာအချက်အကြောင်းတွေပြောသွားခဲ့သည်။မှန်စင်စစ်သူနားမလဲကြီး။သူ့မှာဘာအတွေ့အကြုံမှမရှိ။ထိုချင်းနဲ့မန်နင်းစီကိုတွေ့သည်။မန်နင်းစီကောင်းသောဆွဲဆောင်အားကြောင့်သူအယူမူပါသွားသည်ဟုထင်သည်။ကျွန်တော်အထင်မှန်လိမ့်မည်ဟုလည်းယူဆသည်။မန်နင်းစီနှင့်သူ့ယောက်ျားကွဲကြခြင်း၊နောက်သူတို့နှစ်ယောက်လက်ထပ်လိုက်ကြခြင်းစသောသတင်းများကိုဆက်လက်ကြားခဲ့ရသောကြောင့်ဖြစ်။မန်နင်းစီနှင့်သ
ခဲ့ခြင်းဖြစ်သည်မှန်တော်လဲထို့သို့အကွဲပြဲဖြစ်အောင်မြို့စော်ကဖန်တီးခဲ့ခြင်းဖြစ်သည်ဟုထင်သည်ကျွန်တော်နှင့်လေးမေတို့ဝင်စုနေကြသည့်အကြောင်းကိုသူလောင်ပြောင်ခဲ့သည်တကယ်တော့ကျွန်တော်တို့နှစ်ယောက်သည်စိတ်ကူးရင်ဆန်လွန်ခြင်းဖြစ်ခြင်းဖြစ်မည်ဒုတိမဟုတ်လက်တွေ့ကြလွန်ခြင်းဖြစ်ခြင်းဖြစ်မည်အဘဲကြောင့်ဆိုသောလေးမေသည်သူရရှိသောလက180ကမ်းမှတစ်လလျှင်30ကမ်းစုပြီးကျွန်တော်ကလည်းဝတ္ထုရေးကရရှိသောငွေအတန်အတင်ထဲမှအနည်းချင်းဖဲ့စုနေကြသောကြောင့်ဖြစ်သည်ကျွန်တော်မမြင်ချင်အောင်ဆောင်းလိုက်တော့လေသူအတင်းလိုက်ခေါ်သည်တနေရာသွားရအောင်ဟုဆိုပြီးသူငှားစီလာဟန်တူသည့်ကားပေါ်တက်ခိုင်းသည်သမရဟိုတယ်ကိုမောင်းခိုင်းသည်ဇပွဲတွင်ထိုင်မိသောအခါဘီရလာဘာတောင်းမလဲဟုသူမေးသည်ကျွန်တော်ကောင်းခါသည်တောက်လို့မဖြစ်ပါဘူးကွာညနေကျရင်လေးမီတို့အိမ်မှာထမင်းသွားစားရမယ်အရေးတစ်ခုခုပဲတောက်တော့မယ်သူပြုံးသည်တွက်လက်တော့အပြုံးမဟုတ်သူနှင့်ကျွန်တော်လုံးဝမတွေ့ခဲ့သည်မှာတစ်နှစ်ကြာတော့ရှိမည်ထိုအချိန်တွင်သူတော်တော်ပြောင်းလဲသွားသည်ဝလာသည်ဟုထင်ရသည်တည်တည်ချာချာကြည့်မှညနာတခုလဲကွက်၍ဝနေခြင်းဖြစ်ကြောင်းတွေ့ရသည်သူအရက်ဆွဲသောအဆင့်သို့ရောက်နေသည်လိမ့်မည်သူမျက်နှာသည်ပို၍ရင့်လာသည်ဟန်မူရသည်ခတ်ထိုင်းထိုင်းဖြစ်နေသည်မျိုးစော်ကကျွန်တော်အလုတ်ကိုင်းချီနေကိုမေးသည်လေးမီနှင့်ကျွန်တော်ဘယ်တော့လောက်လက်ထပ်ဖြစ်မလဲမေးသည်ကျွန်တော်ကဖြေသည်တို့ရရင်ကျွန်တော်အဖြေများကိုသူတိတ်စိတ်ဝင်စားကြောင်းသိသာသည်သူမှပြောစရာစကားတစ်ခုခုရှိနေပုံရ၏စားတော့စရာတွေရောက်လာ၏ရောက်ချင်းပင်ဖန်ကွက်ဖြင့်တီးတန့်ထဲ့လာသောရမ်ကိုဘီယာကွက်ထဲသို့ခက်များများထဲ့လိုက်သည်ဘီယာကိုနည်းနည်းသာရောသည်တဝက်လောက်ကုန်အောင်တကြိုက်ထင်းနှင့်တောက်သည်သူတောက်ပုံမှာအငဲမရရှိလာ၏ကျွန်တော်လည်းစပါကလင်လီမွန်ကိုဖန်ကွက်ထဲထည့်ပြီးတကြိုက်တောက်သည်ထို့နောက်ဒီမိမောင်ကဆက်ပေါင်းတင်နေရလားကွာဟုတ်အစချီပြီးငါသူ့ကိုမတင်ကားလာကြပြီဒါပေမဲ့တိတိကျကျမပြောနိုင်သေးလို့ခုတော့သူကော့ကရီဘက်သွားနေတော့မန်းနှင်းစီကသူ့ဆိုင်နဲ့တဆိုင်ကျော်ကကောင်းလေးတယောက်ကိုတိုက်ခန်းမှာခေါ်ထားတယ်။ငါသူ့ကိုတော်တော်ချစ်တာပါကွာ။ဒါပေမဲ့သူငါ့ဘောတစ္ဆာမရှိဘူး။အဲ့ဒီအကြောင်းတွေကိုသူနေမင်းလက်မထက်ခင်ကတည်းကသိခဲ့တာပဲမဟုတ်လားဟုကျွန်တော်မေးလိုက်ခြင်းသည်မမေးပြစ်။ရှင်းရှင်းကလေးမန်းနှင်းစီသည်တစ်ချိန်ကသူ့ယောက်ျားပေါ်တစ္ဆာဖောက်၍မျိုးစော်နှင့်ရှုပ်ခဲ့သည်။ခုတဖန်ယောက်ျားဖြစ်နေသောမျိုးစော်ကိုတစ္ဆာဖောက်ပြီးနောက်တယောက်နှင့်ရှုပ်ပြန်သည်ဘာဆန်းသည်ဒီမိမသည်တစ္ဆာဖောက်တတ်သောကြောင့်သာသူနှင့်တွေ့ခဲ့ခြင်းဖြစ်သည်တစ္ဆာဆောင်တည်တတ်သောအမျိုးသမီးဖြစ်ခဲ့လျင်မျိုးစော်နှင့်လည်းဘာမျှပတ်သက်ခဲ့ရမလို့သူ့ယင်ခင်မုန်းနှင့်ခုတတိုင်းငဲနေရပေမည်ထိုချက်ကိုမျိုးစော်အစကတည်းကမသိခဲ့လေသလားဒိုဒီမဟုတ်မျိုးစော်သည်မိမိနေစဉ်ဆင်းနေတက်နေကြဖြစ်သောကိုယ်အိမ်လှေကားသည်ဘယ်နှစ်ထစ်ရှိကြောင်းသတိမထားမိတတ်သလိုဖြစ်ခဲ့ခြင်းဟုဆိုရတော့မည်ညနေ9:00ခွဲပြီ
ตุเลเนเน่รอมูเนบีจนอเลเปลี่ยนจีมีปวาจายาอองซูดอสกากูงูจนอมาเปียวผิดติตุเปียวเกดอสกาญาเนปัตตะยิจนอบาญะทิมินเจมเปมีจีตุกะดิเมมะกูซับปองตินเนยะลาหุเมเซงะมะปองตินมูหุจนอเปียวจินดอเลมะเปียวผิดอิอะจาวมาตุดิมันเนซีกูมะเป็ดไนติจองเยมีตอจองผิดติโทเปียนอะซาดองกะงาต้าติเยมะหุลากว่าคู่รอเมนติบีมะหุลาซาดอสกาญูกูเลเปียวเนลูมะทูอิญูโซดิ အချင်းပကံနေတွင်ကြာနေသောအာလူကျော်တစ်ဖက်ကိုစိုက်ကြည့်နေသည်ထို့နောက်လက်ဖြင့်နှိုက်ယူလိုက်သည်ပွားစီစီဖြစ်နေသောအာလူကျော်သည်ပျော့ဖက်နေပြီလွန်ပြင်းမီပြူပြီးမှမပြတ်တော့ဘဲအချင်းပကံနေပြန်ထားလိုက်သည်ခုလောက်ဆိုလေးမေသည်ကျွန်တော်ကြိုက်တဲ့သောငဆုပ်ဟင်းနှင့်ဘူးဒီဟင်းငါးကိုအကြနာပြင်ဆင်၍စောက်နေပေတော့မည်ဟုတွေးနေမိပြန်သည်